မိမိဖုန်းနဲ့ Kinemaster ကိုနှိပ်ဝင်ပြီးတော့ဖွင့်လိုက်ပါမယ်။တော့ဖွင့်လာရင်ဒီမှာ new project ကိုဆက်ပြီးနှိပ်ပေးရပါမယ်။ပြီးလို့ရှင်16အချိုး9 ratio ကိုယူပြီးတော့ create ကိုနှိပ်ပေးလိုက်ပါ။အဲ့တော့ဒီမှာမိမိကြိုတင်ပြီး down ယူထားတဲ့ပုံတစ်ပုံပေါ့။အဲ့ဒီ download လုပ်ထားတဲ့ထဲကပုံတစ်ပုံကိုမိမိတို့ဒီမှာ timeline ကိုပို့ထားပေးပါမယ်။အဲ့တော့ video ကိုဖွင့်ကြည့်လိုက်ရအောင်ပါ။ဒီမှာရောက်ရှိနေပြီသားဖြစ်တဲ့မူလ video clip လေးကို select လုပ်လိုက်ပါမယ်။အဲ့လိုထောက်ပြီးရင်ကျွန်တော်ဒီမှာ pan and zoom ကိုနှိပ်ပြီးတော့ရင်ကျွန်တော်နည်းနည်းလေးပုံကိုချဲ့ပေးလိုက်ပါမယ်เนาะအဲ့တော့နည်းနည်းလေးအဲ့လိုမျိုးပုံကိုချဲ့မယ်ပြီးလို့ရှိရင် first clip နဲ့ last clip ပေါ့ねပထမ clip နဲ့နောက်ဆုံး clip ကိုတူညီအောင်ညှင်းများခြင်းလေးချပေးလိုက်ပါမယ်ဒါဆို zoom မှာပုံကထိတ်ဆုံးပုံနဲ့နောက်ဆုံးပုံကပြောင်းလဲမရှိပဲနဲ့တသားတဲ့ zoom အနေထားရှိနေမှာပါအဲ့လိုလုပ်ပြီးပြီဆိုလို့ရှိရင်မူလ video clip ကို select လုပ်ပါမယ်ဘေးကအဆက်3ဆက်ကိုနှိပ်ပေးလိုက်ရင် duplicate s layer ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပါမယ်အဲဆိုရင်အခုလိုပထမ layer ယခုလိုပေါ်လာပါလိမ့်မယ်အဲ့တော့ပေါ်လာတဲ့ layer ကိုကျွန်တော် select လုပ်ထားပြီးတော့ဒီဘက်ဘေးမှာ alpha ခေါ်တဲ့ opacity ကိုနှိပ်ပေးပြီးတော့50လောက်ချိန်ပေးထားပါမယ်ဒုတိယ video layer ရဲ့ opacity ကို short ပေးလိုက်ခြင်းအပြင်ပုံကိုမှုံလေးမြင်ရမှာဖြစ်ပါတယ်အဲ့ဒီချိန်မှာမြင်ရတဲ့ပုံမှုံလေးကိုကျွန်တော်ကနည်းနည်းလေးချက်ပြီးတော့ပုံကိုမူလ video နဲ့တစ်ထပ်ထဲဖြစ်အောင်ချိန်ဆပြီးတော့ညှိယူရပါမယ်ဗီဒီယိုအလွှာနှစ်ခုတစ်ထပ်ထဲဖြစ်သွားပြီဆိုရင်အောက်အလွှာကိုနည်းနည်းလေးနောက်ကိုဆုပ်ပေးရပါမယ်အဲ့တော့အခုလိုမြင်ရမှာပါအဲ့တော့ရွှေ့ထားပေးလိုက်ပါပြီအဲ့ဒါပြီးရင်တခါမူလဗီဒီယိုအလွှာကို select လုပ်မယ်ပြီးလို့ရှိရင်ဘေးမှာပေါ်တဲ့အဆက်30နှိပ်မယ်ပြီးရင် duplicate s layer ကိုပြန်နှိပ်ရင်အခုလိုဒုတိယအလွှာတစ်လွှာထပ်ပေါ်လာပါလိမ့်မယ်အဲ့ဒုတိယအလွှာကိုလည်းပဲ opacity ဆိုတဲ့ဟာကိုရှာပြီးတော့နှိပ်ပါမယ်သူ့ကို opacity ကိုလည်းပဲเนาะပုံရိပ်ကိုမှိန်သွားအောင်50အထိချိန်ယူလိုက်ပါမယ်အဲ့တော့50လောက်အထိထားလိုက်ရင်ပုံမှိန်လေးတွေ့ရမှာပါအဲ့တော့ပုံမှိန်ပြီဆိုမှမူရင်း original အလွှာကအယုတ်နဲ့ဒုတိယအလွှာရဲ့ရုပ်ကိုတစ်ထပ်တည်းကြအောင်ချိန်ယူပေးရပါမယ်ဖြည်းဖြည်းချင်းစိတ်ရှိရှင်နဲ့တစ်ထပ်တည်းကြအောင်ညှိယူရပါမယ်အဲ့တော့ဗီဒီယိုနှစ်လွှာတစ်ထပ်တည်းဖြစ်အောင်ညှိလိုက်ကြအောင်အခုဆိုရင် copy ပွားထားတာနှစ်လွှာရှိပါပြီမူရင်းအလွှာနဲ့ဒုတိယအလွှာကိုတစ်ထပ်တည်းကြအောင်ချိန်ညှိပြီးသွားပြီဆိုလို့ရှိရင်ဒုတိယအလွှာကိုပထမအလွှာရဲ့နည်းနည်းလေးနောက်ကိုထပ်ပြီးဆုပ်ပေးရပါမယ်အဲ့တော့ဒီမှာနည်းနည်းလေးတွန်းပြီးဆုပ်ပေးလိုက်ပါပြီအဲ့ဒါဆိုရင်ဒီဒုတိယအလွှာပထမအလွှာရဲ့အောက်ကိုအလိုလျောက်ရောက်သွားပါလိမ့်မယ်ဒီလိုပဲဆက်လက်ပြီးတော့မူရင်းအလွှာနေပြီးတော့တတိယအလွှာနဲ့စရုပ်ဓာတ်အလွှာကို copy ပွားယူပါမယ်ပွားယူပြီး opacity short မယ် short ပြီးရင်မူရင်းအလွှာနဲ့မူရင်း original အလွှာနဲ့တစ်ထပ်ထဲကြအောင်ပုံတူထပ်လိုက်ပါမယ်ထပ်ပြီးပြီဆိုရင်အလွှာ1နဲ့3 4ခုလုံးကို negative ပုံစံလေးပေါ့နော်နည်းနည်းချင်းနောက်ဆုတ်ပြီးတော့ချိန်ညှိထားပြီးလိုက်ပါမယ်ယခုလိုမူရင်းအလွှာနေပြီးတော့
ပထမအလွှာဒုတိယအလွှာတတိယအလွှာစရုပ်ဓာတ်အလွှာဆိုပြီးတော့၄လွှာပွားယူမယ်ပြီးရင် opacity လျှော့မယ်ပြီးရင်တစ်ထပ်ထဲကြအောင်ညှိမယ်ပြီးရင်ပထမအလွှာနဲ့ဒုတိယအလွှာကိုနည်းနည်းချင်းခွာမယ်ဒုတိယအလွှာနဲ့တတိယအလွှာကိုလည်းနည်းနည်းချင်းခွာမယ်ပြီးရင်စရုပ်ဓာတ်အလွှာကိုတတိယအလွှာနဲ့နည်းနည်းချင်းခွာမယ်အဲ့တော့ negative ပုံစံနဲ့အောက်ဆုံးစရုပ်ဓာတ်အလွှာကအတူဆုံးဗီဒီယိုကလစ်လေးဖြစ်သွားပါလိမ့်မယ်copy ပွားယူထားတဲ့အလွှာ၄လွှာလုံးကိုချိန်ညှိပြီးသွားပြီဆိုရင်တော့မိမိတို့ရဲ့ဗီဒီယိုကလစ်ကိုဖွင့်ကြည့်လိုက်အောင်ပါပြီးသွားပြီဆိုရင်တော့ဗီဒီယို export လုပ်ဖို့အတွက်ကိုမြားနေအောင်နှိပ်ပေးလိုက်ရပါမယ်ပြီးရင် resolution နဲ့ frame rate ရွေးပြီးတော့ save as video နှိပ်ပြီးရင်ဗီဒီယိုကိုမိမိရဲ့ဖုန်းထဲမှာတင်ထားလို့ရပါပြီဟုတ်ကဲ့ပါဗီဒီယိုလေးကတော့ဒီလောက်ပါပဲအော်ရှုမကြီးပွဲပုံရိပ်ထက်လှုပ်ရှားတဲ့ style ဗီဒီယိုဖန်တီးပုံလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးKantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများထပ်မံပြီးတော့ subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံကြပါစို့အားလုံးနှုတ်ဆက်ခဲ့ပါတယ် bye bye